အားလုံးပဲမင်္ဂလာပါကျိုးသက် YouTube channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီကနေ့ပြောပြပေးသွားမယ့်အကြောင်းအရာလေးကတော့ကိုရီးယားနိုင်ငံရဲ့လက်ရှိသုံးနေတဲ့ဝက်ဆက်ကူတွေမှာပါရှိတဲ့အထင်ကြီးပုဂ္ဂိုလ်တွေရဲ့နာမည်ကိုဒီဗီဒီယိုလေးထဲမှာပြောပြပေးသွားမှာဖြစ်လို့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးဖို့တောင်းဆိုလိုက်ပါတယ်နံပါတ်1ကိုရီးယားနိုင်ငံရဲ့ဝက်ဆက်ကူအနေဆုံးဖြစ်တဲ့1000ထဲမှာတွေ့ရတဲ့လူပုဂ္ဂိုလ်ကတော့ကျေဆုံးကဲမှာတင်ရှားတဲ့စာပေပညာရှင်အီဝမ်လို့ခေါ်ပါတယ်နံပါတ်2 9000နဲ့ဝက်ဆက်ကူမှာတွေ့ရတဲ့လူပုဂ္ဂိုလ်နာမည်ကတော့အီလို့ခေါ်ပါတယ်ဒီပုဂ္ဂိုလ်လေးပဲကျေဆုံးကဲမှာတင်ရှားတဲ့စာပေပညာရှင်တူလည်းဖြစ်ပါတယ်နံပါတ်3တောင်းတဲ့မွေးဆက်ကူမှာတွေ့ရတဲ့လူပုဂ္ဂိုလ်နာမည်ကတော့ကိုရီးယားသမိုင်းမှာအမြင့်မြတ်ဆုံးဘုရင်အဖြစ်သတ်မှတ်ခံရတဲ့ဆဲချုံဘုရင်လို့ခေါ်ပါတယ်နံပါတ်4 9000တဲ့မွေးဆက်ကူမှာတွေ့ရတဲ့လူပုဂ္ဂိုလ်မျိုးသမီးရဲ့နာမည်ကတော့ရှင်စာရင်တန်လို့ခေါ်ပါတယ်။သူမကကျော်ဆောင်ခဲလူအတိုင်းဝိုင်းမှာစာရေးခြင်းနဲ့ပကြီးလက်ရာတွေကိုပြသခြင်းမှာကျော်ဆောင်ကိုကုစားပြုထူးချွန်တဲ့မျိုးသမီးအဖြစ်ထင်ပေါ်စေခဲ့ပါတယ်။ပြီးတော့ထူးခြားတာတစ်ခုကတော့9000တဲ့မှာတွေ့ရတဲ့စာပေပညာရှင်ရဲ့မိခင်လည်းဖြစ်ပါတယ်။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်တယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်နောက်ထပ်စီစဉ်တွေမှာလည်းဗီဒီယိုရရှိမဲ့ဗီဒီယိုတွေကိုတက်ဆက်ပေးမှာမို့ကျွန်တော်ရဲ့ YouTube channel ကို subscribe လုပ်ထားဖို့တောင်းဆိုရင်ဒီဗီဒီယိုလေးကိုဒီမှာအဆုံးသတ်လိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်